အလုံးမင်္ဂလာပါဒီနေ့ကတော့ January 27ဒါ January 27ကျတဲ့ရက်နေ့ဖြစ်တယ်ကျွန်တော်တင်ရမယ့်ကောင်းဆရာကတော့အတက်ရှင်လက်ကျေစုမတိတတ်၍မောင်မိုက်နိုင်တေနေသူအတက်ရှင်လက်ကျေစုမတိတတ်၍မောင်မိုက်နိုင်တေနေသူဖယားကိုမတိဘူး ဖရားကိုမသိဘူးဖရားရဲ့ယေຊုကိုမသိဘူးဆိုရင်ကျွန်တော်တို့အသက်ရှင်လျက်နဲ့မောင်းမိုက်မှရှိပြီးတော့ဒေတာနဲ့အတူတူပဲဆိုတာတွေ့ရတယ်နံပါတ်1အာခမင်းကြီးအနေနဲ့ရုပ်ထုကိုကိုးကွယ်ယုံမကဘဲနောက်ဆုံးကြတော့ဒီဒုက္ခရောက်လေလေဖရားဝေးလေလေလူကိုအားကိုးလေလေ nat ဒီဆုံးဒီကဝေးဒီကိုအားကိုးလေလေဆိုတာကျွန်တော်တို့ဧရှာကျမ်းစာထဲမှာတွေ့ရတာတကားတလေလောကမှာခရိယန်တွေတောင်မှ ပြာရေခာနာရေခာမှာဖရာကိုစုမတောင်းဘဲနဲ့အထက်လမ်းဆယ်စီမှာတွားတယ်အောက်လမ်းဆယ်စီမှာတွားတယ်ပယောဂလဘလဲနော်ဒီအထက်လမ်းဆယ်နဲ့နော်ယထာတွေဘာတွေချိန်ပြီတော့ကုကြတယ်ဆိုတာတွေ့ရဒီတွေ့ကြောင်းအာခတ်ရဲ့အဖြစ်ကဖရာကိုမယုံကြည်မအားကို့ဘူးလူကိုအားကိုးတဲ့ဒုက္ခရောက်တယ်ဒုက္ခရောက်တဲ့အခါမှာဒီလူအားကိုးလို့မရတဲ့တွေ့ကြောင်းယန္တူတွေရဲ့အသက်မရှိတဲ့ဖရာကိုအားကိုးတယ် မရတဲ့အခါမှာလူသေးသေးယွင့်ဉေနဲ့ဆက်တွေ့တဲ့စုံဒီကဝေဒီနတ်ဒီကိုကိုကိုွယ်တဲ့အစင်မှာအစင်တစ်စင်ပြီးတစ်စင်ကျသွားတယ်ဆိုတာတွေ့ရတယ်။သူတို့ခင်တော့ကျွန်တော်တို့ကြမ်းစာထဲမှာကြိကြိတမိုင်းရာဆိုရင်ထဲမှာကြိကြိစုံဒီကဝေဒီနတ်ဒီဘေဒီန်ဒီတွေ့ပြီးတော့နော်အာကုတာတာဟောပြောတာအောင်မြင်ဖို့လုပ်တယ်ဆိုတာကျွန်တော်တို့အများကြီးတွေ့ရတယ်။ဒီအတွက်ကြောင့်တချို့ဖျားမရောပဲနဲ့ ဒါဒီလူเตဝိညာဉ်ဆက်နိုင်တဲ့လူတွေစုံးတွေကွေတွေ нэт တွေကိုယုံကြည်တဲ့ကိုးကွယ်တဲ့ပတ်တတ်တယ်ဆိုတာကျွန်တော်အနေနဲ့တွေ့ရတယ်ဒီအတွက်ကြောင့်ဟေရှာယအခန်းကြီး17မှာကျွန်တော်ဒီ16 90လောက်မှာကြည့်တဲ့ခါမှာဒီ нэт တွေစုံးတွေကွေတွေကိုးကွယ်တဲ့ခါမှာလူတွေနားမလဲတဲ့เนาะ အာဘ uh, so, ီလိုပယောမလဲဆောမန်ဒဲစကားဒဲဂါတာဒဲတုံးပြတော့အမျိုးမျိုးရည်ရွတ်တယ်ဘီသူမနာလဲဒါပေမဲ့ဒီလူတွေကိုအာမကုန်းနေတယ်ကျွန်တော်ကိုကိုကိုပရိုဖက်ခေါ်တယ်ကိုကိုကိုဖယားရဲ့လူလောက်ခေါ်တာတောင်မှနော်သူပြောတဲ့စကားဟာသူ့အသက်တာဟာဖယားရဲ့နှုတ်ကပတ်တော်နဲ့ညီလားပညတ်တော်စေပါနဲ့ညီလားဒါဒီတိုက်ပါတယ်ဟေရှာရှိတ်နစေအဲ့လိုပညတ်တော်နဲ့ညီမှ ဖျားရဲ့နှုတ်ကပတ်တော်ចမ်းစာနဲ့ညီမသူ့ရဲ့ပြောတဲ့စကားနဲ့သူ့ရဲ့ prophecy ကိုလိုက်လျှောက်ပါဆိုပြီးတော့ပြောထားတာကျွန်တော်အနေနဲ့တွေးရပါတယ်။ရှောလူသူ့ဖျားစကားနားမထောင်တဲ့အတွက်ကြောင့်အာခတ်လို့ပဲဖျားနဲ့ဝေနောက်ဆုံးကြတော့ဖျားကိုအာအာမကူရတော့ပဲနဲ့ဒီကျွန်တော်တွေ့တဲ့အတိုင်းပဲဒီနှဝင်းပြီးတော့လူတည်တဲ့လူတည်နေဆက်ွယ်တဲ့ဒီဆုံးမနဲ့ တော်ပြီးတော့သူ့สีကိုတော်တယ်သူ့สีมาตောင်းတယ်ရှမွေလာရဲ့ဟိုဝိညာဉ်နဲ့စကားပြောတယ်ဒီလိုလောက်ချင်းအဖြစ်သူ့အနေနဲ့ຢန်သူဒီသူ့ကိုတိုက်စစ်တိုက်စစ်တိုက်တာလဲရှုံးယုံမှာပဲဖျားကတော့ရှင်ပရင်ရထူးရှင်ပရင်အမွေကိုပေးတာเนาะရုတ်သိမ်းပြီးတော့ရေရှဲရတာဒါဝိတ်ကိုပေးတော်တယ်ဆိုတာတွေ့ရတယ် အဲ့တော့အကြောင်းဒီနေ့မှကျွန်တော်ပတ်ဝန်းကျင်ကိုကြည်ပါ။ဝါးနေစေအကောင်းတာเนาะခရီးရံဒီတော်တော်များများအနေနဲ့ဘီဒင်ဒီအာကိုတယ်၊နတ်ဒီအာကိုတယ်၊ဩ၊သုံးဒီကဝေဒီအာကိုတယ်၊မြက်နှပွင့်စေးဒီအာကိုတယ်၊စီပွားတိုးတက်မဲ့အရာဒီအာကိုပြီးတော့ဖျားကိုအာမကိုပဲနဲ့ဒီအတက်ရှင်နဲ့ခရီးရံဒီအများကြီးရှိတယ်။အဲ့တော့အကြောင်းကျွန်တော်အနေနဲ့ဒီနေ့မှကျွန်တော်အားပေးချင်တာကတော့လောကမှာအတက်ရှင်နဲ့ကမ္ဘာမှာ အာကတ်ချင်ဘင်းလိုရှောလုရှင်ဘင်းလိုဖရာကိုအာမကိုဘဲနဲအအသက်မရှိတဲ့ယုတ်ထုတွေကိုအာကိုတဲ့လို့မဟုတ်ဘို့ပြီးတော့နတ်ဆိုးတွေစုံးတွေကဝေတွေအထက်လန်းတွေအောက်လန်းတွေလုံးဝအာမကိုဘို့အရေးကြီးတယ်ကျွန်တော်မြန်မာပြည်မှာတခြားနေရာမပြောနဲ့ခရီးရံ7 day adventure တွေကျွန်တော်အနေနဲ့ဒါတွေကိုအာကိုတဲ့လို့ကျွန်တော်ကိုတိုင်းတွေ့တယ်မိမိကောင်းဖို့အတွက် आगोदलो သူများဒုက္ခရောက်ဖို့လဲအာကိုဒလိုကျွန်တော်ကိုတိုင် tilde ကျွန်တော်ကိုတိုင်တွေ့တယ်ကျွန်တော်ကိုတိုင်ကြားတယ်အဲ့အတွက်ကြောင့်ဒါဟာကျွန်တော်ကိုငရဲကိုပို့မယ့်ရာဖြစ်တယ် ချောလူရတော့သူ့ရှင်ပရင်ရာထူးကိုနော်ဆုံးရှုံးတယ်ကျွန်တော်တို့ဓာတိကိုအားကိုရင်ကျွန်တော်ထာဝရအသက်ကိုဆုံးရှုံးမှဖြစ်ပါတယ်ဒီအတွက်ကြောင့်ကျွန်တော်အနေနဲ့အသက်ရှင်တဲ့ဖရာကိုဒါဒုက္ခရောက်တဲ့အခါအားကိုပြီးကောင်းစားတဲ့အခါမှလည်းအသက်ရှင်တဲ့ဖရာကိုပဲချီးမွမ်းဖို့ကျွန်တော်အနေနဲ့အားပေးလိုပါတယ်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တို့အဖဒုက္ခရောက်တော့ခါ ကြာမရေမကောင်းတော့ခါစီးပွားရေမကောင်းတော့ခါကျွန်တော်တို့ဒီအခက်ကဲတို့လျှောလူကဲတို့စုံများကွေများပယောကများလူတည်ဝိညာဉ်ဆက်တွေ့တော့အာဒီပရောဖက်များနဲ့ဆက်တွေ့တော့သူများမဟုတ်ဘူးယံကျွန်တော်တို့ကိုခွန်အားပေးတော်မူပါအသက်ရှင်တော်ဖရာအကိုအကိုချက်အဖြစ်အောင်မြင်ခြင်းဒီလောက၌ရိုက်ပြပြီးထာဝရအတွက်လည်းရရှိနိုင်ဖို့ယံကျွန်တော်တို့အားလုံးကိုကောင်းချီးချပေးတော်မူပါ ပြဒိုင်းနာမှာရောပြည့်စုံတော်ပါရဲ့ပါအာမင်